อารมณ์แม่เมงลาบะมูชีชาแนลมาจูโซไลบาร์ดิอะกูตะคอกแพบยาเบเจเนซาอุกาซังคียีตาโตซันซาอุเปဖြစ်ပါတယ်ซายีตูอิโกยีอะจินซังคีติมันดะเลซาติဖြစ်ပြီး1996ခုနှစ်15နှစ်အရွယ်၌ USA သို့ပြောင်းရွှေ့နေထိုင်ခဲ့ပါသည်City College of New York ၌နှစ်နှစ်ကြာဂီတပညာရည်များကိုလေ့လာခဲ့ပြီးနောက် Institute of Radio Research IAR NY ကျောင်းသို့ပြောင်း၍ Audio Engineering သက်သက်ကိုသာလေ့လာပြီး Post Production Sound ကိုအထူးပြုသင်ကြားတက်မြောက်ခဲ့ပါသည်ထို့နောက်ရုပ်ရှင်ဒါရိုက်တာပညာစီပူသူဇနီးဖြစ်သူနှင့်ပူးပေါင်းက Flint Scoringရုပ်ရှင်နောက်ခံဂီတာများနှင့်ဆောင်းဒီဇိုင်းရုပ်ရှင်အတန်ပိုင်းဆိုင်ရာဖန်တီးမွမ်းမံမှုများကိုလှုံ့ဆော်ရင်းတရုပ်ဆောင်အလုပ်ကိုပါစတင်လုပ်ကိုင်ခဲ့ပါသည်2008ခုနှစ်နှစ်ကုန်ပိုင်း၌အနုပညာလုပ်ငန်းများကိုဇောက်ချလုပ်ကိုင်ရန်မြန်မာနိုင်ငံသို့လင်မယား2ယောက်စလုံးပြန်လည်ပြောင်းရွှေ့ခဲ့ပါသည်2010ခုနှစ်၌ပထမဦးဆုံးအနုပညာခြေလှမ်းအနေဖြင့်ပျောက်ဆုံးနေတဲ့ကမ္ဘာ The Love War Title ဖြင့်ကိုပိုင်တန်စင်တေးစီးရီးကိုထုတ်လုပ်ခဲ့သည်2018ခုနှစ်၌ဥပေတံမြင့် Deception ဇာကားအားပွဲဥထွက်ရုံတင်ပြသခွင့်ရှိသောဇာကားအဖြစ်ပရိသတ်ရှိပြသခွင့်ရရှိခဲ့ပြီးအောင်မြင်မှုစတင်ရရှိခဲ့ပါသည်2014ခုနှစ်တွင်ရိုက်ကူးထားသောမူဒရာရဲ့ခေါ်သံ Mudra's Calling ဇာတ်ကားသည်2018ခုနှစ်တွင်ပင်ပြသခွင့်ရရှိခဲ့ပြီးပရိသတ်အထူးကြိုက်နှစ်သက်သောဇာတ်ကားတစ်ကားဖြစ်ခဲ့သည်2019ခုနှစ်စက်တင်ဘာလတွင်ကိုယ်တိုင်သိရှိသောမူစာအုပ်ကိုပထမဦးဆုံးအနေဖြင့်ဇလတ်နီစာပေမှထုတ်ဝေဖြန့်ချီခဲ့ပြီးယခုလက်ရှိအချိန်၌တတမအချိန်ထိထုတ်လုပ်ဖြန့်ချီထားပြီးဖြစ်ပါသည်2019ခုနှစ်အောက်တိုဘာလ၌ထာဝရနှောင်ကျို Now and Ever ရုပ်ရှင်ကိုတတိယမြောက်ဇာတ်ကားအနေနှင့်ပြသနိုင်ခဲ့ပြီး2019 Box Office ဝင်ငွေစံချိန်ချိုးသောဇာတ်ကားတစ်ကားဖြစ်လာခဲ့သည်ရုပ်ရှင်နှင့်အတူ Original Soundtrack Evan ကိုပါထုတ်လုပ်ခဲ့ပြီးထို့အခွေအတွက် The Best Selling Music Evan Award ကို CDFM မှချီးမြှင့်ခဲ့ပါသည်အထက်ပါရုပ်ရှင်၃ကားစလုံးတွင် Flint Scoring နှင့်အဓိကသရုပ်ဆောင်နေရာတို့၌ပါဝင်ခဲ့ပြီးဥပေတံမြင့်နှင့်ထာဝရနှောင်ကျိုးဇာတ်ကားတို့၏ဇာတ်လမ်းနှင့်ဇာတ်ညွှန်းတို့ကိုလည်းရေးသားဖန်တီးခဲ့ပါသည်အနုပညာဆိုသည်မှာအဘယ်နည်းစာပေဟောပြောပွဲတစ်ပွဲမှာဆရာကြီးဦးဝင်းဖေဒါရိုက်တာဗကြီးဆရာစာရေးဆရာကတော့ဒီလိုဖြေသွားပါတယ်အနုပညာဆိုတာရင်ထဲမှာရှိတဲ့ခံစားချက်ကိုပေါ်ပြတာကို express လုပ်တာကိုခေါ်တာပါအနုပညာဆိုလို့နူးညံ့တဲ့အရာတွေကိုပဲခေါ်တာမဟုတ်ပဲခက်ထန်ကြမ်းတမ်းနိုင်တယ်ဆက်စုပ်ရွံရှာစေနိုင်တယ်ဒေါသဖြစ်စေနိုင်တယ်မျောလင်းချက်တွေပြီးစေနိုင်တယ်စသည်ဖြင့်ဘောင်းခတ်ထားခြင်းမရှိပါဘူးကျွန်တော်ဒီအဖြေကိုကြားပြီးတဲ့နောက်မှာအမှန်ကိုမြင်တတ်သွားပါတယ်သူကတော့ကုန်မျောလို့ဆရာကြီးရဲ့ကျေးဇူးကြီးပါတယ်ကိုယ်တိုင်လည်းအများကြီးချက်တွေဖြစ်တယ်အနုပညာဆိုတာခံစားမှုကို express လုပ်ခြင်းဖြစ်တဲ့အတွက်နည်းအမျိုးမျိုးနဲ့ဖော်ပြနိုင်ပါတယ်စာရွက်နဲ့ဘောပင်သုံးပြီးကြပြာတွေကနေတဆင့်ပေါ်ပြမလားစီးအောင်စုံတွေနဲ့ brush ကိုသုံးပြီးပိတ်ကားပေါ်မှာပကြီဆွဲမလားမီးသွေးနဲ့ဆွဲမလားခဲနဲ့ဆွဲမလားကင်မရာနဲ့ lens တွေသုံးပြီးဓာတ်ပုံတွေကနေတဆင့်ပေါ်ပြမလားတူနဲ့ဆောက်သုံးပြီးဗဘူးထူမလားခန္ဓာကိုယ်ကိုအသုံးချပြီးစိုးမလားကမလားတေုပ်ဆောင်မလားနည်းမျိုးမျိုးနဲ့ express လုပ်နိုင်ပါတယ်ဒီနည်းတွေဆိုတာတကယ်တော့ tools desirable တွေပါအဲ့ဒါတွေကအခေယာမကြပါဘူး
อนุปัญญามาอดีกอาจารย์สงตัตวารีออกซิเจนโหลดโลမျိုးโหลได้อาการก็တော့ရှင်แน่ก็ခံစားချက်ပါကိုယ်ရင်ထဲမှာတော့တကယ်မရှိပဲနဲ့လှုပ်တဲ့อนุปัญญาကိုကြည့်ရှုခံစားသူကဘလို့နီးနေမှမရယူနိုင်ပါဘူးอนุปัญญาတမားတယောက်ဖြစ်ဖို့ပြိတ္တမလိုပါဘူးဒါပေမဲ့profession ဝမ်းရည်တစ်ခုအနေနဲ့လှုပ်တော့မယ်ဆိုရင်တော့ပြိတ္တလိုလာတယ်ကိုယ့်အလုပ်ကိုလူတွေကြိုက်မှဝယ်မှကြည့်မှဝင်ဝင်ရှိမှကိုဒီနေရာမှာအမှုပညာပေါ်မှာထားတဲ့ခံယူချက်တွေစကွဲပါတယ်ခံယူချက်ရှိရကောင်းမှန်းကိုမသိတဲ့သူတွေလည်းအများကြီးရှိပါတယ်အမှုပညာအစက်ဟာရင်ထဲကပေါက်ဖွားတဲ့အရာဒါပေမဲ့ပြိတ္တကအဲ့ဒါကိုအစင်သင်လက်ခံနိုင်ပါမလားကြိုက်ပါမလားကိုယ့်ရင်ထဲကလာတဲ့အရာဆိုတော့အစ်စ်အစမ်းကြီးဖြစ်နေမှာလေပြိတ္တမကြိုက်ရင်ထမင်းငတ်သွားနိုင်တယ်ထမင်းမငတ်ချင်ရင်တခြားအလုပ်ပြောင်းလို့မလားပြိတ္တအကြိုက်ကိုပဲလိုက်မလားဆိုတဲ့ရွေးချယ်မှုကြီးရှိလာပါတယ်ရင်ထဲကဟာကိုပဲချပြမယ်ဆိုရင်အမှုပညာသမားအစ်စ်ပြိတ္တအကြိုက်ပဲလိုက်မယ်ဆိုရင်ဖျော်ပြေရေးသမားရင်ထဲကပေါက်ပွားလာတာကိုပြိသက်ကြိုက်အောင်လှုပ်ပြနိုင်ရင်တော့ဆရာကြီးပေါ့အဲ့ဒါကတော့မဖော်ပြနိုင်လောက်အောင်ခက်ခဲပါလေပြိသက်အကြိုက်လိုက်เสียမလိုဘူးလို့မဆိုလိုပါဘူးဒါပေမဲ့ပြိသက်အကြိုက်ကိုကြီးပဲလိုက်နေမယ်ဆိုရင်တော့အမှုပညာလောကမတိုးတက်နိုင်ပါဘူးရည်သေးဖြစ်သွားပါလိမ့်မယ်အမှုပညာသမားလို့ကိုကိုကိုခံယူတယ်ကြွေးကြော်တယ်ဆိုရင်တော့တတိရှိရပါလိမ့်မယ်ပရိသတ်ကိုဥဆောင်ရပါလိမ့်မယ်ဖြောပြေးရေးသမားတွေဥပမာပရိသတ်ကဒီစပင်ပုံစံလေးကြိုက်တယ်ဆိုရင်စပင်ပုံလုံးဝမပြောင်းတဲ့သူတွေစစ်ဖက်မြင်ကျင်တယ်ဆိုရင်စစ်ဖက်ထွက်အောင်လှုပ်ပြတဲ့သူတွေပရိသတ်ကြီးအတွက်ပါလို့ပြောပြီးအမှုပညာကိုအလေးမထားပဲငွေနှောက်လိုက်နေတဲ့သူတွေစသည်ဖြင့်ပေါ့လေသူတို့ကတော့မပြောတော့ပါဘူးဒါပေမဲ့ကွက်ကွက်ပြပြသိစေခြင်းနဲ့ဘသူကအမှုပညာသမားလဲဘသူကဖျော်ပြရေးသမားလဲဆိုတာကိုတန်ဖိုးခြင်းလုံးဝမတူလို့ပါဒါကိုမသိဘူးဆိုရင်ဂရုမစိုက်ဘူးဆိုရင် Facebook ပေါ်မှာအဖော်အချွတ်လုပ်ရင်ပေါ်ပူလာဖြစ်လာလို့ TikTok လုပ်ပြရင်နာမည်ကြီးလာလို့ follower များလာလို့စာဆောင်ရောင်းကောင်းအောင်ခေါ်တုံးရင်ရုပ်ရှင်တွေခေါ်ရိုက်ခံရရင်အမှုပညာသမားလို့သတ်မှတ်ခံရတဲ့သူတွေပုံများလာပါမယ်။ပေါက်ပြီးသားတခြင်းတွေကိုအစိုးပြိုင်ပွဲတွေမှာဆိုရင်နာမည်ရလာလို့အမှုပညာသမားတွေလို့ချက်ချင်းသတ်မှတ်လိုက်တာမျိုးတွေပုံများလာမယ်။ popular ဖြစ်တိုင်း follower များတိုင်းအမှုပညာသမားလို့မသတ်မှတ်သင့်ပါဘူး။သူတို့တွေအောင်မြင်တာကျွန်တော်စိတ်ထဲမှာဘလို့မှမနေပါဘူး။ဝင်ငွေရလို့သူတို့မိသားစုတွေကိုအလုံးအကျွေးပြုနိုင်လို့ဝမ်းသာပေးလို့ရပါတယ်ဒါပေမဲ့သူတို့တွေကိုအမှုပညာသမားတွေပါလို့လွယ်လွယ်နဲ့ပွဲတက်ပေးလိုက်ရင်တကယ်ဒုက္ခခံပြီးကိုယ်ပိုင်ဖန်တီးမှုတွေကိုအသေးအတန်စူးစမ်းလုပ်နေတဲ့တကယ်အမှုပညာသမားအစ်စ်တွေတိတ်နင်လာလို့ပါ Entertainment Industry ဖျော်ဖြေရေးလောကထဲမှာအားလုံးကကျင်လည်ရတာဖြစ်တဲ့အတွက်အမှန်ဝယ်ယူသုံးဆသူ consumer street အနေနဲ့ဘသူကဘာဆိုတာကိုသိဖို့ခက်ပါတယ်အမှုပညာသမားအစစ်စစ်တွေကိုပဲအားပေးကြပါလို့မပြောလိုပါဘူး consumer တွေအနေနဲ့သူတို့အားပေးချင်တာပေးပိုင်ခွင့်ရှိတယ်သို့တော့အတိတ်တစ်ခုပေးချင်တာကတော့နိုင်ငံတစ်နိုင်ငံလူမျိုးတစ်မျိုးရဲ့ထွက်ကုန်တွေဟာသူတို့ရဲ့အရေးအချင်းပဲအဲ့ဒီထွက်ကုန်တွေကိုကြည့်ပြီးဆုံးဖြတ်မယ်ဆိုရင်သူတို့ရဲ့အမှုပညာထွက်ပေါက်ထွက်ကုန်ကိုကြည်ပြီးဆုံးဖြတ်ရတာအလွယ်ဆုံးပါကျွန်တော်တို့တွေပြည်တွင်းကုန်တွေထက်ပြည်ပကုန်တွေကိုပိုပြီးအထင်ကြီးလေးစားနေရတော့မှ foreign ပစ္စည်းတွေကိုပိုပြီးတန်ဖိုးထားကြပါတယ်ပိုကောင်းတာကိုဗျတခြားတိုင်းပြည်တွေသွားလည်ရင်လဲအဆောက်အအုံကြီးတွေရှိမှဓာတ်ပုံတွေရိုက်ကြ shopping တွေအပြေးအလွှာထွက်ကြရနဲ့စဉ်းစားကြည့်ပါအဲ့ဒီဟာတွေအကုန်လုံးဟာအမှုပညာသမားတွေရဲ့စွမ်းဆောင်ချက်တွေပါကျွန်တော်တို့ဒီမှာတော့လူတွေကကိုရီးယားကြိုက်ပြီဆိုရင်ကိုရီးယားလူတွေလိုက်လို့ကြထိုင်းဆိုထိုင်း
တရုတ်ဆိုတရုတ်ကိုပိုင်ဖန်တီးမှုမရှိတော့ဘူးဒါဟာဘာကြောင့်လဲဆိုတော့အရေးစကားနဲ့ပြောရရင်ပေါ်ပင်လိုက်လို့ပါလူတွေဘာကြိုက်တာလဲဆိုတာရဲ့နောက်ကိုအလိုက်လွန်သွားပြီးကိုပိုင်ဖန်တီးမှုအားတိတ်နေသွားပါတယ်အချုပ်ကတော့ဟုတ်တယ်အားလုံးကဖျော်ဖြေလောကထဲမှာရောနှောနေတယ်ဒါပေမဲ့တတ်ထူခြင်းအတူတူတန်နဲ့ရွှေကိုတော့ကွဲကွဲပြားပြားသိစေခြင်းနဲ့ကွဲကွဲပြားပြားတန်မိုးထားစေခြင်းပါတယ်ဒီအခြေခံစိတ်ဓာတ်တစ်ခုပဲကျွန်တော်တို့ရဲ့ထွက်ကုန်တွေကိုအခုလက်ရှိဦးဆောင်နေတဲ့ကမ္ဘာနိုင်ငံတွေရဲ့ထွက်ကုန်တွေနဲ့ရင်ပေါင်တန်းနိုင်ဖို့ရောက်အောင်ပို့ပေးနိုင်မှာပါကိုပိုင်ဖန်တီးမှုကိုအားပေးအားမြောက်နေတဲ့နိုင်ငံဟာကိုပိုင်ဖန်တီးနိုင်စွမ်းနည်းတစ်ထပ်နည်းလာပြီးဘယ်သောအခါမှမှဦးဆောင်နိုင်မှာမဟုတ်ပါဘူး။ဒါကြောင့်ကိုကိုကိုအမှုပညာသမားလို့ခံယူသူများကြွေးကြော်ရဲသူများတာဝန်ကြီးတယ်ဆိုတာကိုသိကြပါ။ကိုယ်တိုင်ရအောင်ဖန်တီးကြပါလို့တိုက်တွန်းနှိုးဆော်အပ်ပါတယ်ခင်ဗျာ။တရက်3လ2019ကျွန်တော်တို့အမှုပညာဟာအများကြီးနောက်မှကျန်ခဲ့ပြီ။အဲ့ဒါဟာအမှန်တရားအရှိတရားအဲ့ဒါကိုရဲရဲစိုက်ကြည့်ရဖို့လိုပါတယ်ဆန်လိုပါတယ်တငယ်ချင်းတယောက်အမြဲပြောတယ်ကောင်းတယ်မကောင်းဘူးဆိုတာလူတယောက်ချင်းရဲ့အကြိုက်နယ်ပဲဆိုင်တယ်တဲ့ subjective ပေါ့နော်ကျွန်တော်လုံးဝသဘောမတူဘူးဆန်လိုတယ်ဘဲထွက်ကုန်မဆိုအဝေအစားစားတော့ကုန်အမှုပညာကုန်စသဖြင့်ဘယ်ဟာကဘယ်အဆင့်ရှိတယ်ဆိုတာကိုသိဖို့အရေးကြီးတယ်မသိဘူးသိဖို့မကြိုးစားဘူးဆိုရင်ကိုယ့် level ဘမရှိနေလဲဆိုတာကိုကိုမသိနိုင်သလိုသူများတွေရဲ့ level ရောက်အောင်လဲကြိုးစားဖို့မဖြစ်နိုင်ဘူးသူများရဲ့အောင်မြင်မှုကြိုးစားမှုကိုလဲမြင်နိုင်မှာမဟုတ်ဘူးဥပမာကိုကိုယ်တိုင်ကအစားကောင်းအတော်ကောင်းမကြိုက်ဘဲနဲ့စပိုမူကောင်းဘလို့မှမဖြစ်နိုင်ဘူးကိုကိုယ်တိုင်ကတခြင်းကောင်းတွေမကြိုက်ဘဲနဲ့တခြင်းရေးစရာကောင်းမဖြစ်နိုင်ဘူးကိုကိုတိုင်ကရုပ်ရှင်ကောင်းတွေမကြိုက်ဘဲမလိလာဘဲနဲ့ဖလင်မိတ်ခါကောင်းဖြစ်မလာနိုင်ဘူးဒါပေမဲ့ဘယ်ဟာကကောင်းတယ်လဲဆိုတာကိုဘယ်လိုသိနိုင်မလဲလိလာရမယ်ကဘာပေါ်မှာဘသူတွေဘယ်အဆင့်ရောက်နေလဲဆိုတာကိုလိလာရမယ်ကိုယ့်ရဲ့အမြင်ကိုချဲ့ရမယ်အမှန်ကိုကြည့်ရဲအောင်ကြည့်ရမယ်မြင်နိုင်အောင်လဲစူးစမ်းရမယ်အမှုပညာသမားတယောက်အနေနဲ့ပြောမယ်နော်ကျွန်တော်တို့ရဲ့အမှုပညာဟာအများကြီးနောက်မှကျန်ခဲ့ပြီအဲ့ဒါဟာအမှန်တရားအရှိတရားအဲ့ဒါကိုရဲရဲစိုက်ကြည့်ရဖို့လိုတယ်ဒါမှရှေ့သွားမယ်လမ်းကမှန်မှာတကယ်ခစ်တုံးကဟာတွေကိုကြောထောက်ပြီးပစ္စုပန်ကိုခြေကန်ထားလို့မရပါဘူး6ရက်3လ2019ဆန်ဆိုတာတက်မှတ်တဲ့ standard တခုပဲအဆင့်အတန်းပေါ့ဆန်ဆိုတာမနေ့ကဆန်လိုတယ်လို့ရေးပြီးတဲ့နောက်ပိုင်းဆက်တွေးဖြစ်တယ်ဆန်ဆိုတာပါလေဆန်ဆိုတာတက်မှတ်တဲ့ standard တခုပဲအဆင့်အတန်းပေါ့ကျွန်တော်တို့ကွင်းကွင်းကွက်ကွက်မြင်ခြင်းရင်အနည်းဆက်ဆုံးအာရှတိုက်တဲ့ကိုကြည့်မယ်ဆိုရင်ဂျပန်ရဲ့စတန်ဒတ်ကိုလေ့လာလို့ရတယ်ဂျပန်ဆိုရင်သူတို့ရဲ့ဆန်ကတော်တော်မြင့်နေသူတို့တွေရဲ့ကုန်ပစ္စည်းတွေအစာအသောက်တွေအမှုပညာတွေဟာကမ္ဘာမှာရှိတဲ့လူမျိုးစုတွေအလယ်မှာအဆင့်မြင့်မြင့်တနေရာမှာရှိတယ်အကောင်းဆုံးနဲ့မှလို့ပြောလို့ရတယ်ကျွန်တော်အမေရိကန်မှာတော့ဂျပန်မိတ်ဆွေတွေရှိခဲ့တယ်အမေရိကမှာတော့မှသူတို့တွေဟာဂျပန်ပစ္စည်းတွေပဲတော်တော်များများသုံးကြတယ်။အမေရိကန်ပစ္စည်းတွေထက်ဈေးကြီးရယ်နော်။လူမျိုးရေးဘာညာထက်ပစ္စည်းတွေကလည်းတကယ့်ကိုပိုကောင်းတယ်။လူမျိုးရေးလည်းပါမှာပေါ့လေ။ဒါပေမဲ့မှန်ကန်တဲ့လမ်းကြောင်းပေါ်မှာရှိတယ်။သူတို့တွေဘာပဲလုပ်လုပ် quality ကိုအကောင်းဆုံးဖြစ်အောင်အာရုံစူးစိုက်မှုအပြည့်စေတနာအပြည့်နဲ့ပြီးမြောက်အောင်လုပ်ကြတယ်။တယောက်နဲ့တယောက်ကြားမှာလေးစားမှုရှိတယ်လို့ဆန်တစ်ခုကိုလည်းမျောလင်းကြတယ်ကျွန်တော်အမြင်တော့အဲ့ဒီစိတ်ဓာတ်နဲ့အကျင့်တွေကပဲဂျပန်ကိုကမ္ဘာပေါ်မှာအဆင့်အတန်းအမြင့်မားဆုံးနိုင်ငံတွေထဲမှာပါလာအောင်
ต้องปูไปไล่เดี๋ยวเทเนอเมียเปล่าจะเอาเล่าเมรุเมียเมียไม่เอาเปล่าเล่าเมรุเลยมิวใส่เดี๋ยวดีเนาะตุรุลูเซมิวเปล่ามาไม่เอาไหนบุอะไรดูอยู่เสียบ้าอะไรมาเมียเชียร์ยาวเดนายเงินเชียร์ยาวเด We must serve each other and lift each other up นอกจากกูลุงมิวจะมีเหตุท่าเรือสังหารจีบีไอ้ลุงมิวสุเย่เส้นอันนั้นยังยีสิ่งที่กูทายไม่ได้เนี่ยอุบะมาจะน่ารู้สิยาทว่าเด็กของชอยเนี่ยจะเป็นงาทว่าเด็กของชอยนายเชื่อลุงมิวอ่างกว่านี้เด้อาซาอัตโตอเวอเทเลยสิบยี่สิอนุบิญญาบ้ามาเชื่อลุงมิวบุอะไรท่าเรือสังจีกว่านี้ลูกที่ลูกพี่เห็นสิวายตมารีบาบยอมเลยสุรตัวเราเยอะกว่ากันจีรากูนายงานยังยังนากูซาเร่เซนเจเซนละดีไปเลยไหมอะไรลูกเชื่อในมิโกตัวเราเปล่าต่างจูซาบิมะชาวตัวเดเลสุรากูรอได้เหลียวชูจาเลยไหมอนุปัญญาโลกาเลยโทนีลากาวไหมฮอลลีวูดกะแต่จะจีบีรอต้องในปีสี่ริกะก้าวนากูสุรามิโอริพยาเลยไหมอะไรริกะตัวเราโกในปีอาริกะชอบสูบีปีไล่รามหอบูตีชาจีจีบ้าตัวเราเลยจะนอรู้ลูเบชินนะเช้าและนะเช้าก้าวเดินลงในลูรีบ้าตัวเราเยสิเดตุยเช้าตัวเราคู่ยาวนี่เรนียากูยาวนี่จาราบ้าตัวเราท่าเรือเซนเช้าตัวเราที่อจูรีแข่งซานียาราบ้าจะนอเลยจะนอรู้ลูมิโอริโกแซมยิ่งท่าสีจะมาเลยจะนอรู้ลูมิโอริกะอัศวัยอัลันจีเดนั่นแม่ซวยปู่กูซวยจีเดะยามาทว่ากงรีกูกระบะทว่ากงรีเนี่ยเชื่อใจจีมาเลยอันแม่กูอันแม่อันตายเชื่อใจจีมาเลยมีอะไรเชื่อใจเนี่ยชิลูสูบีป้ามาลามาพี่เนี่ยสูบีตลอดมานานเนี่ยข้ามามาเชื่อใจมาบูคนเนี่ยต้องละนัทองสักคน Very vividly.ยองจีเสียก้าวหมู่เปล่าที่ยองจีเสียก้าวเดเลยเสียเสียงตะกายอดีกาอัตตาจิชูแข่งซาดูอัตระดาฮะเสียเสียงสุรากูไม่ตัวเราเอา suspension of disbelief พี่เอาเอ้ยยาฮะปีเปลี่ยนยามาพี่เดอันนี้กันนี่มาตั้งแต่ breathe เย่ป่าวินปัตตมุ audience participation งูซีฮีซีดอตาทวีสีจีกวยวันเนซีซาเรคันซาจัดวิพีปอสียินดาฮะออมีเนลูปยอยามะเอริลูปยอลูอตีเตเยกากูเอยันชีฮาลูตวาจีราโดอตีดรามากูขุยโบตวาจีราโดกาโรออมีนามะโหบาบูจาชงนาบาตะชูโปรดิวเซอร์เนไดเรคเตอร์รีกาโรอะราโกปอกเตลูยูซาจาลีเยทาบาถ้าก็ตู้เย็นเนี่ยตู้จะบอก suspension of disbelief เนี่ย audience participation ยาบูกูอาจารย์อาพิษซิงไนมาอัจฉริยะสิ elements เนี่ยพี่สองบุลูอัดไปดิ adding เตียวสองเจ็ดเนี่ย camera work camera อายุอาศะสอง production design setting อภิญญาสิ่งสามCostume design, hair and makeup, away at the seven and makeup, nga, lighting, me, alin, amal, chow, sound and editing, at the, gita, ne, deep yet. Di chow chak ga, sen lai ma driyare aliyao, da ku ku, yo da ra ne, da ha, yo shen ga da ga da pi chow, break da gu, amma ya si ba de.แต่คู่คู่ย่อตัวบุเลยติดเลยบาร์เลยบาลูเลยสุดหรอกนายงานเด็กก็เยี่ยงเชิงการีก็แต่จานเองแต่จ้าปูกาวลาราแต่จ้าไอ้นั่นเข็มมาไม่มีมูไม่ด้วยบูราไม่ใช่แต่เราเนี่ยตัวรารีจ้าเลยพี่บาร์เลยปูก้าพี่ทารีชอบเชิญมามาที่ก้าพี่จะน่ากันรอกนั่นเป็นที่เชื่อพี่เด็กเตียวสองใบผ้ากบ้าที่ดีเดียวสองจีเรียอันนี้ก็อเมริกาจางยังอารอการันลูลูมาตัวดาวน์อยู่ในกระไรดาวกูปีปีเปลี่ยนเปลี่ยนไปไปไหนไหนเดียวสองไหนลูบ้าเบลีเวเวพี่ลูบ่กระไรดาวเปลี่ยนเสมอ
ကာရိုက်တာ preparation မလုပ်ပဲစက္ကန့်တိုးပြီးပြီးသွားတယ်ဆိုတာမရှိပါဘူးကြားဘူးကြောက်မှာပါကဘာကျော်တရုတ်ဆောင်ကြီးတွေကာရိုက်တာအတွက်ဘလို့အချိန်တွေယူဘလို့စ조사ခဲ့ပြီးဘလောက်ထိပြပြင်တာတို့ပါတို့တွေလေသူတို့တွေအကျဲ့ချက်နေကြတာမဟုတ်ပါဘူးအထက်တန်းကျောင်းတွေမှာကတည်းက drama class တွေယူတက္ကသိုလ်ရောက်တော့လဲ drama major ယူကျောင်းပြီးတော့ acting workshop တွေတက်ပြီးပတ်စံမရတဲ့ကားတွေအများကြီးရိုက်ပြီးအတွေ့အကြုံတွေအများကြီးယူပြီးမှအခုလို believe ပဲဖြစ်အောင်တရုတ်ဆောင်နိုင်လာတာပါကျွန်တော်ဆရာဝန်လုပ်ဖို့ဝါသနာပါတယ်ဗျာဆိုပြီးဘာကြောင့်မှမတက်ဘဲနဲ့ဆရာဝန်လုပ်လို့မရတယ်လို့ကဘာပေါ်မှာကဲဝင်တရုတ်ဆောင်ဖြစ်ဖို့လဲ training တွေမစင်းမဲနဲ့မဖြစ်နိုင်ပါဘူးကျွန်တော်တို့စီမှာတော့ဖြစ်နေတယ်ဒါပေမဲ့သိရမှာကဝလုံးကောင်းထဲမှာလာတာနေတယ်ဆိုတာကိုပါအခုတော်တော်များများပြည်သက်တွေသတိထားမိလာတာတွေရှိပါတယ်ပါဇက်ကလည်းထုတ်ပြောလာကြပါတယ်ကောင်းတဲ့လက္ခဏာပါတရုတ်ဆောင်တွေကလည်းထက်နေပြီတို့ငိုလဲဒီပုံစံကြီးလဲဒီပုံစံပဲတို့လူတွေကအလွတ်တောင်ရနေကြပြီအဲ့ဒါဘာလို့လဲဆိုတော့ character preparation မရှိလို့ technique မသိလို့ acting ကိုအလွတ်ကျထားလို့ character preparation ဆိုတဲ့ character ပြင်ဆင်မှုမရှိတာကတော့အချိန်မပေးကြလို့ပါဒါပေမဲ့အချိန်ပေးနိုင်ခဲ့ရင်လဲဘလို့ပြင်ဆင်ရမှာလဲဆိုတာကိုသိတဲ့သင်ပေးနိုင်တဲ့ဆရာလိုပါတယ်script breakdown ဇာတ်ညွန်းကိုခွဲခြမ်းစိတ်ဖြားတဲ့အချိန်လိုပါတယ် director နဲ့အတူရောကိုပိုင်အချိန်မှာရောကိုတာဝန်ယူထားတဲ့ character အကြောင်းကိုတွေးနေဖို့ research လုပ်နေဖို့လိုတယ် technique ဆိုတဲ့နီးမသိတာလဲအဲ့လိုပဲစနစ်တကျတင်ထားတာမဟုတ်ပဲ TV ဖန်သားပြင်ပေါ်ကတခြားတရုပ်ဆောင်တွေစီကနေအတူခိုးချရတဲ့အတွက်အပေါ်ယံလေးပဲရတဲ့အပြင်ကိုပိုင်ဟန်တွေထွက်မလာတော့ဘူးအဲ့ဒီမှာမှအတူယူတဲ့သူမှားပြီဆိုရင်သွားရောအဲ့ဒါကိုမှပရိသတ်ကချောလို့ချစ်စရာကောင်းလို့ဆိုပြီးလက်ခံလိုက်ရင်တော့ပွဲသိမ်းပေါ့ acting အလွတ်ကျတာကတော့အားလုံးလိုလိုလုပ်တာကိုတွေ့ရတယ်ကိုတယုတ်ဆောင်တာကိုပြန်ကြည့်ရင်ငါဘလို့လုပ်ရင်ကြည့်ကောင်းနဲ့ဟာဆိုပြီးမှတ်ထားတာမျိုးပြီးတော့မှန်ကြည့်ပြီးလေ့ကျင့်တာမျိုးတွေရှိကြပါလိမ့်မယ်အမှားဆုံးအကျင့်တွေပါကိုလက်ခံလိုက်တဲ့ character တိုင်းကိုအသေးစိတ်နက်နက်နဲ့လေ့လာပြင်ဆင်မယ်ပြီးတော့စိတ်ပိုင်းဆိုင်ရာကိုလည်းပြင်ဆင်ထားမယ်ဆိုရင်ရုပ်ရှင်ဆိုင်ရိုက်တဲ့အချိန်မှာတရုပ်ဆောင်စရာမလိုတော့ပါဘူး acting is not acting မဟုတ်ပါလားတရုပ်ဆောင်ချက်တွေလည်းအလွတ်ချက်တရုပ်ဆောင်မှုမျိုးတွေလည်းမဖြစ်တော့ဘူးကိုယ်တိုင် character ထဲမှာတကယ်ဝင်သွားပြီဆိုရင်ကြည့်တဲ့ပရိသတ်ကလည်းကိုယ့်ကိုယုံကြည်သွားမှာပါဒါပေမဲ့ဒါမျိုးတွေလုတ်တက်ဖို့လုံနိုင်ဖို့ဆိုတာကြောင်းတွေတင်တန်းတွေတက်ရမှာဖြစ်ပါတယ်ဝမ်းနည်းစွာပဲမြန်မာပြည်မှာတော့ international acting ကိုသင်ပေးနိုင်တဲ့တင်တန်းကျောင်းတရုတ်ဆောင်ကျောင်းမရှိသေးပါဘူး45မိနစ်ပဲဝေးတဲ့ဘန်ကောက်မှာတော့ရှိတယ်တကယ်တော့ကျွန်တော်တို့တရုတ်ဆောင်တွေမှာလုံနိုင်တဲ့အစွမ်းတွေရှိကြပါတယ်talent တွေရှိကြပါတယ်ခေါရိုးကျိုးသွားတာကတကြောင်ငွေနောက်လိုက်နေတာကတကြောင် Johnny Depp တို့ Brad Pitt တို့လောက်တလို့ပါပါလီလောက်ကတော့ငါတို့လည်းလုံနိုင်တယ်လို့ထင်နေတာကတကြောင်နဲ့လမ်းမှန်ပေါ်ကိုရောက်လာနိုင်ဖို့ကတော့မလွယ်တော့ပါဘူးကျွန်တော်အမြင်မှာမြန်မာကားတွေအဓိကအားနည်းနေတာဇန်ညွန်းနဲ့တရုတ်ဆောင်ပါရုပ်ရှင်မှာအရေးကြီးဆုံးတွေဖြစ်ပါတယ်မြမရုပ်ရှင်တိုးတက်ရေးဆိုပြီး drone တွေပြန်ဒေါ်လီတွေပြေး CG walk တွေအတင်းထဲလို့ဘဲမှမရောက်ပါဘူးကဘာပေါ်မှာဒါတွေကရိုးလွန်အားကြီးနေတဲ့အပြင်ဘယ်သူမှအထင်မကြီးပါဘူးထိုင်းတို့ Bollywood တို့နှစ်ပေါင်းများစွာလုပ်ခဲ့တဲ့အမားကိုလိုက်မလုပ်သင့်ဘူးထိုင်းနဲ့ Bollywood ရုပ်ရှင်တွေဟာအစဉ်အတန်းမြင့်တဲ့နည်းပညာတွေနဲ့ရိုက်နေတာဆယ်စုနှစ်နှစ်ခုလောက်ရှိသွားပါပြီဒါပေမဲ့နိုင်ငံတကာအဆင့်ကိုမရောက်သွားပဲကိုယ်နိုင်ငံအတွင်းမှာတင်လှူစားလို့ရကြတယ်။တကားတလီလောက်ပဲတခါတလီမှနိုင်ငံတကာအဆင့်ကိုရောက်ကြတယ်။အခုတော့ Netflix တို့ Amazon Prime တို့လို online platform တွေပေါ်မှာတွေ့လာရပါတယ်။ဒါပေမဲ့
အဲ့ဒီလိုတွေ့ရတိုင်းနိုင်ငံတကာအဆင့်ကိုရောက်တာမဟုတ်ပါဘူး။ဘာလို့လဲဆိုတော့သူတို့ကားတွေကိုကြည့်တဲ့သူတွေဟာသူတို့လူမျိုးတွေအများစုနဲ့အိမ်နီးချင်းနိုင်ငံတချို့လောက်ပဲကြည့်ကြတာပါ။ဒါဆိုရင်အယုတ်အရေးအသွေးရောအတန်အရေးအသွေးရောမိပါလျက်နဲ့ဘာလို့ဒီလိုဖြစ်နေရတာလဲ။ဇန်ညွန့်နဲ့တရုတ်ဆောင်ပါ။အရေးကြီးဆုံးနှစ်ချက်လို့ပြောလို့ရပါတယ်။တင်ဆက်ပုံ presentation အရေးကြီးပါတယ်။ဒါပေမဲ့တင်ဆက်ပုံဘလောက်ကောင်းကောင်း drama လို့ခေါ်တဲ့ဇက်ရဲ့ဖွဲ့ပုံနှွဲပုံမနိုင်ရင်လဲပြောင်မြောက်တဲ့ရုပ်ရှင်ဖြစ်မလာနိုင်ပါဘူး။ drama ကကောင်းပြီးတရုပ်ဆောင်တွေက perform လုပ်တဲ့အချိန်မှ believable ဖြစ်အောင်မလုပ်နိုင်ပြန်ရင်လဲဒေါ်လာ million ရာနဲ့ချီအကုန်ကျခံပြီးရိုက်လဲကောင်းလာဖို့မလွယ်ပါဘူး။ဆိုတော့ကျွန်တော်အဓိကပြောချင်တာကတော့တကယ်သိဖို့တတ်ဖို့လိုအပ်တဲ့ပညာတွေကိုပေးမဲ့ acting school တွေ acting workshop တွေ script lab တွေအတွက်ရင်းနှီးမြှုပ်နှံမှုတွေမလုပ်ဘဲနဲ့ကင်မရာတွေစက်ပစ္စည်းတွေနဲ့ဤပညာတွေကိုပဲရင်းနှီးမြှုပ်နှံမှုတွေလုပ်မယ်ဆိုရင် packaging ကောင်းပြီးအထဲကပါတဲ့ပစ္စည်း content မကောင်းတဲ့ကုန်ပစ္စည်းတွေပဲထွက်လာဖို့ရှိပါတယ်22ရက်10လ2019 Universal APN နဲ့ International ကိုမိအောင်လိုက်ချင်း International ခေါ်နိုင်ငံတကာဆိုတဲ့စလုံးကအခုခေတ်မြန်မာပြည်မှာတော်တော်ရေပန်းစားနေပါတယ်နိုင်ငံတကာနဲ့ရင်ပေါင်တန်းနိုင်ဖို့အတွက်လိုအပ်လာပြီဆိုတဲ့အသည့်တစ်ခုဝင်လာတဲ့သဘောမှာရှိတယ်နိုင်ငံတကာဖြစ်ဖို့အတွက်နှီးမျိုးစုံနဲ့လဲစ조사နေကြတာတွေ့ရပါတယ်စိတ်ရှိတာကောင်းပါတယ်ဘာလို့လဲဆိုတော့လောကကိုစိတ်ကဥဆောင်လို့ပါဒါပေမဲ့စိတ်ကိုပညာကဥဆောင်ရမယ်ပညာကိုမေတ္တာကဥဆောင်ရမယ်ဒါမှမှန်ကန်တဲ့လမ်းကြောင်းပေါ်ရောက်မယ်လို့မြင်ပါတယ်ကျွန်တော်တို့လဲရုပ်ရှင်နဲ့နိုင်ငံတကာဝန်ဆန့်ဖို့ကိုစ조사နေတာကြပါပြီစ조사နေစေပါအမျိုးမျိုးလဲစဉ်းစားကြံစားဖြစ်တယ် international ဖြစ်ဖို့အတွက်ဆိုရင်ကိုယ့်ရဲ့ရုပ်ရှင်တော်၎င်းပချင်းတော်၎င်းကြပြတော်၎င်းပကြီးတော်၎င်းအစရှိတဲ့အမှုပညာဖော်ဆောင်မှုဟာ universal appeal လို့ခေါ်တဲ့လူသားအလုံးချိတ်ဆက်ခံစားလို့ရနိုင်တဲ့အရေးအသွေးတွေရှိနေရမယ်အဲ့ဒီမှာတိုင်စာပတ်တော်တာပဲအားလုံးခံစားလို့ရနိုင်ရမယ်ကြိုက်ရမယ်မပြောဘူးเนาะအားလုံးကြိုက်ဖို့ဆိုတာကတော့တသက်လုံးမဖြစ်နိုင်တဲ့အရာပါနားလေခံစားနိုင်ရမယ်ဘာသာစကားယဉ်ကျေးမှုထုံးတမ်းစင်လာမတူတဲ့သူတွေပါနားလေခံစားနိုင်ဖို့ဆိုတာမလွယ်ပါဘူးတရက်မှာဆရာကြီးဦးဝင်းဖေရဲ့စာအုပ်လက်မှတ်ထိုးပွဲကိုသွားပြစ်တယ်ပွဲပြီးတော့ဦးကြီးကိုထုံးစံအတိုင်းစကားနည်းနည်းသွားပြောဖြစ်တယ်။ဟိုမေးဒီမေးပြီးရင်ဘာပြောမလဲနားထောင်ပေါ့ brain picking အုံနောက်ဖောက်စာသွားလုပ်တယ်ဆိုပါတော့အဲ့ဒီမှာဦးကြီးကကောက်ခါငင်ခါကြီးအဆက်ဆက်မရှိဘဲနဲ့ universal appeal ကိစ္စကိုပြောတယ်။ဟေ့အောင် universal ဖြစ်ဖို့ဆိုပြီးဘသူကဘာရီကြိုက်လောက်လဲမကြိုက်လောက်လဲရှောက်ရှာမနေနဲ့ကိုတကယ်သိတဲ့ခံစားလို့ရတဲ့ဟာတွေကိုပဲအကောင်းဆုံးဖြစ်အောင်တင်ပြရင် universal ဖြစ်လိမ့်မယ်တဲ့အတိတရားတစ်ခုလျှက်စီးတစ်ခုလိုဖြတ်ခနဲကျွန်တော်အုံနောက်ထဲကိုဝင်သွားတယ်။ဦးကြီးကိုဒုတိယအကြိမ်ကျေးဇူးအကြီးကြီးတင်မိတယ်။ပထမအကြိမ်က New York စာပေဟောပြောပွဲမှာတုန်းကအမှုပညာဆိုတဲ့အရာကိုအတိတ်ပဲဖွင့်ပြသွားတုန်းကပေါ့အဲ့ဒီတုန်းကလေကိုဟာကိုတောက်ခတ်ထားမိတဲ့လောင်အိမ်ထဲကနေလွတ်မြောက်သွားခဲ့တယ်ဟုတ်တယ်အမှုပညာဆိုတာညာလို့မရဘူးကိုသေးချာမသိတဲ့အရာခံစားလို့မရတဲ့အရာကိုဘလောက်ပဲပတ်စံတွေသုံးအချိန်တွေကုန်ကြခံပြီးလှုပ်လှုပ်အမှုပညာမမြောင်နိုင်ဘူး pretentious ဖြစ်တဲ့ဟန်ဆောင်အမှုပညာမျိုးပဲရမှာ Hollywood ကားလိုလိုကိုရီးယားကားလိုလို Bollywood ကားလိုလိုအတုခိုးတာတွေကလည်းကိုနိုင်ငံအတွင်းမှာတချို့သောပရိသတ်တွေအတွက်အဆင်ပြေနိုင်ပေမဲ့တကယ်နိုင်ငံတကာကိုထွက်ပြပြီဆိုရင်ဘလို့မှတိုးနိုင်မှာမဟုတ်ပါဘူးထို့နည်းတူပဲ Art Flamenco ဆိုပြီး
ရှင်ထဲမှာနေ့နေအောင်မခံစားရဘဲနဲ့ style တစ်ခုနောက်လိုက်မယ်ဆိုရင်လဲ presentation ဆမ်းပြီးဘာမှအနှစ်အယတာမရှိတဲ့ဟင်းတွေချက်တဲ့စပိုမူလိုဖြစ်သွားပါမယ်။နိုင်ငံတကာဖြစ်ဖို့ဆိုပြီးနိုင်ငံခြားမင်းသားမင်းသမီးတွေတုံးလို့လဲမရနိုင်ဘူး။ဘာလို့လဲဆိုတော့တွေးကြည့်ပါ Hollywood တို့ Bollywood တို့ Korean film တို့အကုန်လုံးဟာကိုယ်မှာရှိတဲ့အကြောင်းအရာတွေကိုပဲအကောင်းဆုံးဖြစ်အောင်တင်ဆက်ပြသနေကြတာပါသူတို့စီမှာတကယ်ရှိတဲ့သူတို့ကိုယ်တိုင်လည်းတကယ်သိတဲ့အရာတွေကိုဖော်ထုတ်ကြတာဖြစ်တဲ့အတွက်တခြားလူမျိုးတွေကြည့်တဲ့အခါမှာလည်းအစမ်းအပြားလေးဖြစ်သလိုတကယ်ယုံကြည်ခံစားလို့ရတယ်တစ်ခေါက်ကရုပ်ရှင်ပွဲတော်တစ်ခုကိုသွားခဲ့တယ်စုပေးတဲ့အချိန်မှာ short film တကားအတွက်စုချင်းမြင့်ခင်ရတဲ့ director ကစုတက်ယူတော့ presenter ကမေးပါတယ်ဘလို့စိတ်ကူးမျိုးနဲ့ဖန်တီးလိုက်တာလဲဘာလို့အဓိကပြောချင်တာလဲပေါ့ဒရိုက်တာကဘာပြန်ဖြေလဲဆိုတော့ဘာရည်ရွယ်ချက်မှမရှိပါဘူးတဲ့သူပြောတာမှန်တယ်ကျွန်တော်ဘာမှမခံစားရဘူးစုပေးတဲ့သူတွေဘာကြောင့်ပေးတယ်လဲဆိုတာကိုလည်းနားမလည်ဘူးကျွန်တော်ထင်တာကတော့စုပေးတဲ့ festival ရဲ့ကြိုက်တဲ့ style တစ်ခုတည်းဝင်သွားပုံရပါတယ်ဒီနေရာမှာကျွန်တော်ပြောချင်တာဘာလဲဆိုတော့ဖန်တီးသူဟာ message ဆိုတဲ့ဟာကြီးကိုပေးဖို့မလိုပေမဲ့ခံစားချက်တစ်ခုခုသို့မဟုတ်ခံစားချက်တွေကိုရည်ရွယ်ချက်ရှိရှိနဲ့လွှဲပေးဖို့ transmit လုပ်ဖို့အတွက်တော့တာဝန်ရှိတယ်လို့ယူဆတယ်။အဓိကကတော့ universal ဖြစ်ဖို့ဆိုရင်အရင်ဆုံးတင်ဆက်သူကိုယ်တိုင်ကကိုတင်ဆက်မဲ့အကြောင်းအရာပေါ်မှာပြင်းပြင်းထန်ထန်နက်နက်နဲနဲခံစားနိုင်ဖို့လိုတယ်။လောကမှာကိုအတိဆုံးလူဟာကိုပဲဖြစ်နေတဲ့အတွက်ကိုကိုယ်တိုင်တည်ထားတဲ့အရာခံစားနိုင်တဲ့အရာတွေဟာပဲအယိုးသားဆုံးဖြစ်လိမ့်မယ်လူခံစားချက်ကိုပဟုပြုမှလည်းပဲလူသားဆန်မှဖြစ်သလိုတခြားလူတွေလည်းခံစားလို့ရမှာပါခံစားနိုင်ပြီဆိုရင်ပြက်ပြက်သားသားဖော်ပြရေးရမယ်ဒါပေမဲ့တခုရှိတာကတော့ဖော်ဆောင်နိုင်တဲ့ပညာရှိဖို့တော့လိုအပ်ပါတယ်taste ကောင်းဖို့လိုမယ်ပြီးတော့တင်ဆက်ပြတာတဲ့ technique တွေကောင်းကောင်းသိဖို့လိုမယ်အဲ့ဒီပညာကတော့ဘလောက်ဖြစ်ဖြစ်မပြည့်နိုင်တဲ့အပြင်ခက်နဲ့အလိုက်ပြောင်းနေတဲ့အတွက်အမြဲရှောင်ဖွေစူးစောင်းနေဖို့လိုအပ်တယ်နိုင်ငံတကာမှာဘယ်အဆင့်တွေရောက်နေကြပြီဆိုတာကိုလည်းမျက်ခြေမပြတ်ဖို့လိုသလိုမြင်တတ်ဖို့လည်းလိုအပ်ပါတယ်နိုင်ငံတကာရုပ်ရှင်တွေဟာတက်မနေပါဘူးတော်တော်မြန်တဲ့နှုံးနဲ့အရှိကိုဆက်သွားနေကြပါတယ်။ကိုကအမိလိုက်နိုင်ဖို့ဆိုရင်ကိုတိတဲ့အကြောင်းအရာတွေကိုရင်ထဲမှာနှစ်နှစ်ကာကာခံစားလို့ရတဲ့အရာတွေကိုရီစီမှာပဲရှိတဲ့ကိစ္စတွေကိုအစင်မြင့်မြင့်တင်ဆက်နိုင်မှာပဲ international ကိုမိနိုင်ပါလိမ့်မယ်။ Oscar အကြောင်းတစီတစောင်ခရီးတစ်ခုသွားနေရင်ခေါင်းခမ်းကညီလေးတယောက်ကျွန်တော်ကိုလှမ်းမိတယ်။အကိုအော်စကာဆုကရွှေသားအတိနဲ့လှုပ်ထားတာလားတဲ့။ကျွန်တော်မသိတဲ့မိကွန်းဖြစ်နေတယ်။ကျွန်တော်ကိုယ်တိုင်လည်းအမြဲသိချင်ခဲ့ပြီးအပြေမရှာမိခဲ့တဲ့အကြောင်းဖြစ်နေတော့အကိုမသိဘူး။ဒါပေမဲ့အခုရှာကြည့်လိုက်မယ်။ဆိုပြီးတော့အော်စကာရုပ်ထုနဲ့ပတ်သက်တဲ့အကြောင်းအရာတွေလိုက်ဖတ်ကြည့်လိုက်တယ်။အန်အော်စရာတွေတွေ့ရှိခဲ့တယ်။The first Oscar ဆုပေးပွဲကို1929ခုနှစ်မှာစတင်ကျင်းပခဲ့ကြတယ်။ Private Dinner ပုံစံမျိုးနဲ့ Hollywood Roosevelt Hotel မှာဧည့်သည်အယောက်290လောက်နဲ့ကျင်းပခဲ့ကြတယ်။ဆုပေးပွဲက15မိနစ်ပဲကြာခဲ့တယ်။အဲ့ဒီခေတ်ကတည်းက After Awards Party ရှိခဲ့ပြီးအပြင်လူဝင်ချင်းရင် USD $5 ကာလာတန်ဘို USD $74 လက်မှတ်ဝယ်ပြီးဝင်ရတယ်။အော်စကာရုပ်တုဟာ73လက်မှတ်ခွဲအမြင့်ရှိပြီး10ပေါင်ခွဲအလေးချိန်ရှိပါတယ်။ရုပ်တုအတွက်မော်ဒယ်ကတော့မက်ဆီကန်မင်းသားကြီးအမလီယိုဖာနန်ဒက်စ်ဖြစ်ပြီးရုပ်တုဒီဇိုင်းကိုတော့ production design နဲ့အော်စကာကို39ချိန်စကားတင်ရွေးခံရပြီး17ချိန်စုကူးခဲ့သော Austin Cedric Gibbons ကရေးဆွဲပေးခဲ့တာဖြစ်ပါတယ်။ဗဟုပညာရှင်ကတော့ George Stanley ပါ။အ
อาเทกอสไตน์พี่บียูทูฮะสิเดรอไก่เนี่ยท้าวไก่ท้ากาเล่ท่าเร่ฟิลินเทย์สปอคแดงงาจังอปอมาเจนีบาร์เร่สปอคแดงงาจังฮะเต้าซังเซนโยเยเซียดไรต้าโปรดิวเซอร์เนี่ยนิบิญญาอพเวโรโกโกซาปิวเจนพี่บาร์เร่ออสการ์สุราชิสโนปีท่าเร่นเมพี่บีแต่ก็ขออวอร์ก็รอ The Academy Award of Merit ဖြစ်ပါတယ်ပြီးတဲ့အဖွဲ့အစည်းကတော့ Academy of Motion Picture Arts and Science AMPAS ဖြစ်ပါတယ်ပထမနှစ်တွေမှာတော့ Oscar ရုပ်ထုဟာကြီးနဲ့သွန်လောင်းပြုလုပ်ပြီး 24 carat အခောက်ရွှေပြားနဲ့ကွပ်ပါတယ်နှစ်အနည်းငယ်အတွင်းမှာပဲ Britannia လို့ခေါ်တဲ့အလွိုင်းတတူကိုပြောင်းသုံးပြီးရွှေ့ကွက်ပါတယ်2016မှာစပြီးတော့ကြီးကိုပြန်ပြောင်းသုံးပါတယ်ဒုတိယကမ္ဘာစစ်အတွင်းတတူတွေရှားပါခဲ့တဲ့အတွက်3နှစ်ဆက်တိုက်ရွှေရောင်တုပ်ထားတဲ့ပလာစတာရုပ်ထုများနဲ့ထူးချွန်သူများအားပေးအပ်ခဲ့ပြီးစစ်ပွဲများပြီးသွားချိန်မှာတော့ထူးပလာစတာအော့စကာဆုပိုင်ရှင်များကိုတကယ်ရုပ်ထုများပေးအပ်ပြီးပြန်လည်ချီးမြှင့်ခဲ့ပါတယ်ထူးဆန်းတာတစ်ခုကအော်စကာဆုရသူများဟာ AMPAS နဲ့သဘောတူညီချက်တစ်ခုယူရပါတယ်။အဲ့ဒါကဘာလဲဆိုတော့ကိုယ့်ရဲ့ရုပ်ထုကိုဘာအကြောင်းကြောင့်ဖြစ်ဖြစ်ရောင်းချခြင်းလဲဆိုရင်အရင်ဆုံး AMPAS ကို USD $1နဲ့အရင်ဆုံးရောင်းချပေးရန်ဖြစ်ပါတယ်။ AMPAS ကမဝယ်မှသာကိုယ့်ရဲ့ရုပ်ထုကိုတခြားနေရာကိုရောင်းချလို့ရမှာဖြစ်ပါတယ်။သဘောကတော့ရောင်းလို့မရပါဆိုတဲ့သဘောပါပဲ။ဒီစည်းမျဉ်းစည်းကမ်းကို1950ခုနှစ်မှာစတင်ခဲ့ပါတယ်။ဘာကြောင့်လဲဆိုတော့အော့စကာရုပ်ထုတွေကိုလေးလံတင်ရောင်းစားတဲ့လူတွေရှိလာလို့ဖြစ်ပါတယ်။ဒေါ်လာတောင်းကနန်းကနေတန်းကနန်းအထိရှိကြပါတယ်။ဒါရိုက်တာအက်တာအော်စင်ဝဲလ်ရဲ့Citizen Kane 1948ရုပ်ရှင်ဇာတ်ညွန်အတွက်ရခဲ့တဲ့အော်စကာရုပ်ထုဆိုရင်2004ခုနှစ်မှာရောင်းချခွင့်အတွက်အမှုနိုင်ပြီးနောက်2011ခုနှစ်မှာ USD $861,542 ကာလာတန်စီဒေါ်လာတန်ခန့်နဲ့လေးလံဖြစ်ရောင်းလိုက်နိုင်ခဲ့ပါတယ်1950မတိုင်မီကပေးခဲ့တဲ့စုဖြစ်တဲ့အတွက် AMPAS အမှုရှုံးခဲ့ပါတယ်အဆိုတော် Michael Jackson ဟာလည်းပဲ Gone with the Wind 1939ရုပ်ရှင်ရဲ့အကောင်းဆုံးရုပ်ရှင်ဆုအတွက်ပေးထားတဲ့ Oscar ရုပ်ထုကို1999ခုနှစ်မှာ USD $1.54 million နဲ့လေးလံသမိုင်းမှာအော်စကာရုပ်ထုအတွက်အမြင့်ဆုံးဈေးပေးပြီးဝယ်ယူခဲ့ပါတယ်ဒီနေရာမှာတချို့ကြပြန်တော့လေးလံဈေးကွက်မှာဝယ်လို့ရလာတဲ့အော်စကာရုပ်ထုတွေကို AMPAS ကိုပြန်လည်အနှင်းခဲ့တာမျိုးတွေလည်းရှိပါတယ်ဒီအကြောင်းတွေကားကောင်းကန်းကမေးတဲ့ညီလေးကိုပြောပြနေရင်းနဲ့ကျွန်တော်အသိဉာဏ်ဆုံးဖြစ်တဲ့အော်စကာရုပ်ထုရဲ့တန်ဖိုးကိုမြင်လိုက်တဲ့အချိန်မှာကျွန်တော်မျက်လုံးများဟာပြူကျဲသွားပြီးမျက်ခုံးပင်လိုက်ကဟာဆိုပြီးအာမေရိတ်အတန်ထွက်သွားပါတယ်အော်စကာရုပ်ထုရဲ့တန်ဖိုးဟာဒေါ်လာ1000အောက်မှာပဲရှိပါတယ် Fox Company ရဲ့ပြောပြချက်အရာကတော့ USD $900 ပဲရှိပါတယ်တဲ့ဟဲ့အောင်မြန်မာအကယ်ဒမီကရွှေ5ချက်သားတောင်ပေးတာဆိုတော့အော်စကာဆုကမြန်မာအကယ်ဒမီရဲ့၄ပုံပုံ2ပုံလောက်ပဲတန်ဖိုးရှိတာကွာလို့အိုက်ဟပါယပြောလိုက်တဲ့အချိန်မှာရှေကန်းကဘာတမ်းမှထွက်မလာပါဘူးတေချာလမ်းကြည့်လိုက်တော့ဆရာကကားနဲ့အတူရိန်းထိုးပြီးခေါင်းငိုက်ဆိုင်အိပ်ပျော်နေတယ်ဘယ်ချိန်ကလေးကအိပ်ပျော်သွားလဲတော့မသိဒါနဲ့ကျွန်တော်လဲဖုန်းကိုတုံးနာရက်ပြီးဘာလို့များဒီကဘာကျော်မီလီယံနာမင်းသားမင်းသမီးကြီးတွေနဲ့အနုပညာရှင်ကြီးတွေဟာသူတို့အတွက်ဆိုရင်ဘာမှအဖိုးမတန်တဲ့ဒီစုလေးကိုတမျက်တနိုးတန်ဖိုးထားကြရတာလေပြီးတော့
ดีสุดเหตุมูเปียลาดเลสุเรอจางนุโกเช่นเนี่ยตอนนี้เด็กกายเอพยพมาเจงเกเรชูกินชูกินนุโกจีเอ็นอดีกันพูนเกบาร์เดบารีดีเกเดเลสุราโรนับตะเขาปออะไปติดปีบาบีมูชิโร่ชาแนลเลยอยู่น่าทำยาระแต่ว่าจะเน็ตเตอร์ส่วนสับสไครต์ลบไปเกสิลบาร์เดถ้าพี่อาศัยจะน่ารีชิ่งเลยก็แม่มายีน่าพี่เกสิลบาร์เดอารมณ์เมจิสุดที่มาเรื่อง